က်ပေးမဲ့သတင်းကတော့အားလုံးလည်းသိမှာပါဒါကတော့ဒီပြီးခဲ့တဲ့ရက်ပိုင်းကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်သူ့အနေနဲ့ကဒီနိုင်ငံတော်သမ္မတကဒီနိုင်ငံတော်သမ္မတနောက်ဒီတက်မတော်ကာကွယ်ရေးဦးစီးချုပ်နဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူတို့တွေထံကိုဒါအမျိုးသားပြန်လည်ရင်ကြားစေဖို့အတွက်ကိုတွေ့ဆုံဖို့ဒါစာရေးပေးပို့ခဲ့တယ်အခုဒီသတင်းကတော့ဒီဒေါ်အောင်ဆန်းစုကြည်နဲ့လွှတ်တော်နာယကသူရဦးရွှေမန်းတို့ကအခုလဒီ19ရက်နေ့မှာတွေ့ဆုံမဲ့သတင်းကြောင်းရပါဒါကတော့ဒီလက်ရှိပြည်အောင်စုလွှတ်တော်နာယကသူရဦးရွှေမန်းအားဆိုရင်ဒီလာမယ့်နိုဝင်ဘာလ19ရက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံသွားမယ်ဆိုပြီးတော့အကြောင်းပြန်လိုက်ပါတယ်နိုဝင်ဘာလ15ရက်ဒါနေပြည်တော်လွှတ်တော်မှာဒေါ်အောင်ဆန်းစုကြည်ကလာရောက်တွေ့ဆုံခဲ့စဉ်မှာအခုလိုမျိုးပဲသူရဦးရွှေမန်းကနေပြီးတော့ကတိပေးစကားပြောကြားလိုက်တာပါအဲဒီနောက်မှာတော့ဒီသူ့ရဲ့ Facebook စာမျက်နှာမှာဆိုရင်လေတဝက်ဒီပေါ့နော်တရားဝင်ထုတ်ပြန်ချက်တွေဒါတွေကိုလည်းရေးသားခဲ့ပါတယ်ဒီရွေးကောက်ပွဲမှာရှုံးသွားတဲ့ဒါဦးရွှေမန်းကိုဒေါ်အောင်ဆန်းစုကြည်ကဒီမှာဆိုရင်ဒါနှစ်သိမ့်စကားပြောကြားခဲ့တာတွေလည်းရှိခဲ့တယ်လို့ဒီမိုကရေစီနီးလန်းကြကြရွေးကောက်ပွဲရလဒ်ကိုစောလွင်စွာဒီလက်ခံခဲ့မှုကိုလည်းလေးစားဂုဏ်ပြုသွားတယ်ဆိုပြီးတော့ဒါဖော်ပြထားတာတွေလည်းရှိပါတယ်ဒါအပြင်ဒီလွှတ်တော်ရေးရာကိစ္စတွေကိုလည်းအောင်အောင်မြင်မြင်ဆက်လက်ဆောင်ရွက်ဖို့အတွက်ဒေါအောင်ဆန်းစုကြည်ကတိုက်တွန်းသွားတယ်ဆိုပြီးတော့လည်းသူရဦးရွှေမန်းကတွေပြောရေးသားထားပါတယ်ရှင့်ဟုတ်ပါတယ်ဒီရွေးကောက်ပွဲရလဒ်တွေထွက်ပေါ်လာတဲ့နောက်မှာဆိုရင်တော့နိုင်ငံတော်သမ္မတဦးသိန်းစိန်အပါအဝင်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ပြည်ထောင်စုလွှတ်တော်နာယကသူရဦးရွှေမန်းတို့နဲ့တွေ့ဆုံဆွေးနွေးဖို့အတွက်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကနေတောင်းဆိုခဲ့တာလည်းဖြစ်ပါတယ်ကောင်းဆောင်သုံးစလုံးနဲ့တွဲဆောင်ခွင့်ရဖို့အတွက်တောင်းဆိုတဲ့နေရာမှာတီးကြစီစာတစောင်စီပို့ပြီးတောင်းဆိုခဲ့တယ်လို့ကောင်းဆောင်တွေဘက်ကနေလည်းကြိုဆိုခဲ့ကြတာဖြစ်ပြီးတော့ရွေးကောက်ပွဲလုပ်ငန်းစဉ်အပြီးမှာတွဲဆောင်ကြမယ်လို့လည်းအကြောင်းပြန်ထားတာကိုသိရပါတယ်။အခုဆိုရင်လွှတ်တော်ဥက္ကဋ္ဌကြီးနဲ့တွဲဆောင်မဲ့ရက်ကတော့တကယ်ကိုရက်အတိအကျထွက်လာခဲ့တာလည်းဖြစ်ပါတယ်။သူရဲ့တွဲဆောင်မှုတွေကတော့လက်ရှိဂျာကာလာနဲ့နိုင်ငံရေးအလှည့်အပြောင်းတွေအရေးနိုင်ငံရေးအလှည့်အပြောင်းတွေအတွက်တကယ်ကိုအရေးပါနိုင်တယ်လို့လည်းနိုင်ငံရေးလေးလာစောင့်ကြည့်သူတွေကနေထင်မြင်နေကြတာဖြစ်ပြီးတော့ဆွေးနွေးမှုတွေကနေဘယ်လိုမျိုးရလဒ်တွေများထွက်ပေါ်လာမလဲဆိုတာကလည်းဒီစောင့်ကြည့်မှုအတွက်စိတ်ဝင်စားစရာကောင်းနေတဲ့ရလဒ်တွေလည်းဖြစ်ပါတယ်နောက်ပြီးတော့နိုင်ငံတော်သမ္မတနဲ့ဒီကာကွယ်ရေးတွဲဆောင်မှုတွေကလည်းဘယ်တော့များဖြစ်လာမလဲဆိုတာကလည်းစိတ်ဝင်စားနဲ့အဆောင်ကြည့်ရမှာနော်ဟုတ်ပါတယ်မဒါအခုဆိုရင်ဒါပထမဒီ3ရက်ထဲမှာပထမအဆုံးအနေနဲ့ဒီနိုဝင်ဘာလ19ရက်နေ့မှာဆိုရင်ဒါလွှတ်တော်နာယကသူရဦးရွှေမန်းနဲ့တွေ့မယ်ဒါပေမဲ့ဒီမှာဒေါအောင်ဆန်းစုကြည်နဲ့ဒီစာပေးပို့ခဲ့တာကနိုင်ငံတော်သမ္မတရဲ့နောက်ပြီးဒီကာကွယ်ရေးဦးစီးချုပ်သူတို့အနေနဲ့ကတော့ဒါခုနအမပြောခဲ့သလိုပဲဒါဘယ်တော့တွေ့မလဲဆိုတာပေါ့နော်ဒါစိတ်ဝင်စားစရာပါပဲနောက်ပြီးတော့ဒါအဓိကအနေနဲ့ကတော့သူတို့နှစ်ယောက်ပြောထားတာကဒီလက်ရှိမှာရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဒါကိစ္စရရှိနေတဲ့အတွက်ဒါရွေးကောက်ပွဲကိစ္စရပ်တွေပြီးလို့ရှိရင်တော့တွေ့မယ်ဆိုပြီးတော့နော်ဒါအကြောင်းပြန်ထားရင်လည်းရှိပါတယ်ဟုတ်ကဲ့ပါဒီတစ်ခါမှာဆက်လက်ပြီးတင်ဆက်ပေးမှာကတော့ပြည်ထောင်စုလွှတ်တော်အမတ် 80 ရာခိုင်နှုန်းခန့်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေအရယူနိုင်ခဲ့တယ်ဆိုတဲ့သတင်းအကြောင်းရပါဒီနိုဝင်ဘာလ15ရက်နေ့က2015ခုနှစ်ပါတီစုံအထွေထွေရွေးကောက်ပွဲရလဒ်တွေနဲ့အတူမီဒီယာစင်တာပိတ်ပွဲကိုပါအပြစ်သက်ကြေညာခဲ့ပါတယ်ဒီလိုကြေညာခဲ့ရမှာဆိုရင်တော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပြည်သူ့လွှတ်တော်မှာအမတ်နေရာ255ဦးနဲ့အမျိုးသားလွှတ်တော်မှာအမတ်နေရာ335ဦးအထိရရှိခဲ့ပြီးတော့ရွေးကောက်ခံပြည်ထောင်စုလွှတ်တော်အမတ် 80 ရာခိုင်နှုန်းခန့်ကိုရရှိခဲ့ပါတယ်နောက်ဆုံးထုတ်ပြန်ခဲ့တဲ့ရွေးကောက်ပွဲရဲ့မဲရလက်စီးရင်တွေအရဆိုရင်ပြည်သူ့လွှတ်တော်321ဦးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေအမတ်နေရာ255ဦးပြည်ထောင်စုကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီကနေအမတ်နေရာ29ဦးကြံ့တိုင်းသားပါတီ9ပါတီကအမတ်နေရာ36ဦးရရှိခဲ့ပြီးတော့တတိပုဂ္ဂလအမတ်2ဦးကရရှိခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒီဒါအပြင်ပေါ့နော်အမျိုးသားလွှတ်တော်ဒီ168ဦးမှာဆိုရင်လည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒီအမတ်ကဒီပေါ့နော်135ဦးထိရရှိခဲ့ပြီးတော့ပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကအမတ်12ဦးနဲ့ဒီတခြားတိုင်းရင်းသားပါတီ6ပါတီကအမတ်18ဦးနောက်ပြီးဒီတတိပုဂ္ဂလပေါ့နော်ဒီတတိပုဂ္ဂလအမတ်ကိုစားဒီအမတ်ကိုစားလဲ2ဦးကရရှိခဲ့ရလဲဖြစ်ပါတယ်ဒီလက်ရှိမှာဆိုလို့ရှိရင်လည်းမဲဆန်နဲ့
ที่บ้านเนาะและชีเชียงมาสรุษเชนเลยแม้สันนันเนี่ยอารมณ์ยังยุ่ยกับเวียและกู้สกุยากายน้องกูจีนยาเคบิดอที่เจเนติยากายน้องมาสรุษเชนเลยกระเชนปีเนี่ยน้ำมูมยูเนเนี่ยที่ข้างหลังพุ่มยูเนี่ยก็ปีตุลจอกูสเลนหน้าอูอันยูด้านลจอกูสเลจ้าอูท้ายที่ตาจีเนี่ยปีเนี่ยลจอกูสเลเลวเนี่ยที่ท้ายที่นั้นลจอกูสเลเลวดาวรอดาจีนยาบุเจนชินียาเล็บเช่าไปที่ที่ด่าเรื่องที่บ้านเนาะที่ที่ด่าเรื่องกูเนาะมีเดียสนาไปปีตาไปเต็มဖြစ်တဲ့အတွက်ကြောင့်မို့လို့နိုင်ငံပိုင်သတင်းစာတွေနောက်ပြီးတော့ဒီနိုင်ငံပိုင်ပေါ့နော်သတင်းစာတွေအပြင်ဒီရုပ်သံတွေကနေပြီးတော့နိုဝင်ဘာလ20ရက်နေ့နောက်ဆုံးထားထုတ်ပြန်ပေးသွားမယ်ဆိုပြီးတော့လည်းသိရပါတယ်ရှင်